မြန်မာအိုင်ဒေါ်စီဇန်2မှာအမျိုးသမီးတေးသန့်ရှင်တူကိုဖိတ်ခေါ်ရှင်ပါတယ်။သူကတော့ဘီလီလာမေဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါ။ဂျင်တန်ဘယ်ကောင်ဘီဇန်ဘီချီ။လာရှိချင်ပေါ်မဆုံးချီ။Show up your zone Cause I just not got this to know
ဟူတခုလောက်ကိုကြီးတောင်းရစေချင်းလေးတခုတိုင်ပေးချင်ပါတယ်ဘူးကပြန်ချင်နိုင်မလားဆိုရင်အောက်ကနေ okay လို့ဆိုပေးပါနော်ချုပ်ဒီနေ့မှာညီကောင်မတွေအများကြီးအဖန်တွေပါတာလည်းသိပါတယ်ဒါပေမဲ့မိသားစုလို့ပြောပါတော့ချစ်ချစ်ကြည်ကြည်နွဲ့နွဲ့တွေ့တွေ့အားလုံးတူတူနိုင်လို့ပြပါနော်ဆိုတော့ပြန်ချင်နိုင်မလား okay နော် okay ဒီဘက်ကအသံမကြားရဘူးလောက်ပါအောင်ပြန်ချင်နိုင်မလားကျေးဇူးညိုင်းတမရဲ့ကျေးဇူးတင်နေဆရာဖူးတချင်းဆိုရင်တင်ချင်နိုင်မလားဆိုရင်အောက်ကနေပြီးတော့ okay ဆိုပြီးပြန်လေးဆိုပေးပါကျေးဇူးညိုင်းတင်နေThank you.
တာကြည့်ရတာသူ့ကိုမချစ်ဘူးနဲ့တူတယ်မချစ်တော့မှခဏလေးတော့ okay လုပ်ပေးရမယ် Dancing the love ကျေးဇူးများကြီးတမန်အားလုံးချစ်တယ်နော်ကဲဒီခေါက်တော့ဘူးအ okay the chilly up ဒုတိယ album ထဲမှာပြန်ဆုံသွားရဲ့အကြောင်းလေးတစ်ပုဒ်ပါနိဗ္ဗာန်ဘဝလည်းဘူးဒုတိယ album special one ရာဆိုထားတဲ့ chilly တစ်ပုဒ်ပါခုနထိတ်ဆုံးဆိုသွားရဲ့ chilly ရကျော်အခုဒီတစ်ခေါက်မှာဘူးကိုကိုမကောင်းဒီမှလေးမမတွေပဲတွေ့ရတယ်ဒီဘက်မှာဘူးရှိရနေနေရမမတွေညီမလေးတွေ့ရတယ်ဒီဘက်မှာကိုကိုတယောက်နှစ်ယောက်ပဲတွေ့ရတယ်သိလားတချင်းလေးကပြောထားတယ်ကိုကိုရီကညညဆိုရှောက်နေတဲ့ရှောက်နေတယ်ကိုကိုရီကမကောင်းဘူးလို့တချင်းလေးကပြောတယ်ဟုတ်လားမမတွေဟုတ်တယ်ဟုတ်တယ်အဲကဲအဲ့လိုလည်းဖြစ်ချင်မှဖြစ်မှာပါကိုကိုရီလည်းချစ်ဖို့ကောင်းကြမှာပါနော်ကျောက်ကူကမကောင်းဘူးဆိုရတဲ့ချီလီနာဆင်ပြီပါအားလုံးပြောရှင်မဲ့လို့ထင်ပါတယ Game now.
ပြီးတော့အားပေးကြတဲ့လူချင်းမင်းတွေဒီကမောင်မတူးတယောက်ချင်းစီတိုင်းကိုဘီလီလာမင်းဖူဖူကနေပြီးတော့ကျေးဇူးအများကြီးတင်တယ်လို့ပြောပြစေဆိုတော့ဒီမှာရောက်ရှိပြီလားအားပေးကြတဲ့သူတူးတယောက်ချင်းစီတိုင်းဒီရှေ့မှာအလဲမှာအနောက်မှာဟိုးမှာအများကြီးအများကြီးရှိပါတယ်ဆိုတော့အယောက်စီတိုင်းအယောက်စီတိုင်းရှေ့ဆက်မဲ့အသက်တော်မှာနေတိုင်းနေတိုင်းလုံငန်းဆောင်တာတွေအဆင်ပြေပြီးတော့မှအမြဲတမ်းပျော်ရွှင်တဲ့ဘဝလေးတွေပိုင်ဆိုင်နိုင်မှုကြောင့်လည်းဆုတောင်းပေးပါစေ I'm okay, be. Yes, I'm not to give you too long.